ရှယ်ပဲရှယ်ပဲဒီနေ့တော့ဘုန်းကြီးတားရဲစံရည်တွေတော်များကဒီနှုန်းနဲ့တန်တယ်ပြီးတော့ရရလည်းရှိရဲဆိုပြီးတော့လည်းပြောကြပါတယ်ဒီနေရာလေးကတော့ဓာတ်ပုံရိုက်လို့လည်းကောင်းတယ်ပြီးတော့ဒီလေရလည်းတဖြည်းဖြည်းလေးတိုက်တဲ့အတွက်ကြောင့်မို့ဒါကိုယ့်ရဲ့စိတ်ရောကိုယ်ပါတကယ်ကိုလမ်းဆန်းပြီးတော့လမ်းဆက်တဲ့ခံစားချက်ကိုရရှိစေပါတယ်